ရှမ်းပြည်နယ်ရှိပိုင်းချိုင်းတုံမြို့၌မွန်ထရီရဲ့နောက်ဆက်တွဲရီမန်းချက်အောင်မြင်ဖို့ရာသီဥတုပြောင်းလဲမှုတိုက်ဖြတ်ရေးတိုးမြင့်ဆောင်ရွက်စုခေါင်းစဉ်ဖြင့်အသိပညာပေးတော်လျှို့ကိုစက်တင်ဘာ18ရက်ကချိုင်းတုံခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရုံးရှိလူမှုအခြေပြုဘူဌာန Community Center ခန်းမတွင်ကျင်းပရာခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးအရာရှိဦးဆန်းရွှေအောင်နှင့်တာချလိခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမှဒုတိယဦးစီးမှုဦးဆိုင်ဝင်ရန်ထွန်းတို့ကယခုလိုပဲဆွေးနွေးခဲ့ကြပါတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျန်းတော်ခရိုင်ပြည်ချမ်းနေပြည်သူ့ဆက်ဆံရေးဦးစီးဌာနရဲ့ဒီပညာရေးထုတ်ရှိမှုစီစဉ်ကနေပြန်လည်ကြိုဆိုပါရခင်ဗျာ။ဒီနေ့မှာတော့ဦးဆုံးလွန်နဲ့ပတ်သက်ပြီးတော့မွန်ထရီနောက်ဆက်တွဲစာချုပ်ဒီမန်းချက်အောင်မြင်မှုရာသီဥတုပြောင်းလဲမှုတိုက်ခိုက်ရေးပြည်မြင့်ဆောင်ရွက်စုဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့တက်ဆိုင်ရာဌာနမှတာဝန်ရှိသူနဲ့တွေ့ဆုံမေးမြန်းတင်ဆက်တော့မှာပဲဖြစ်ပါတယ်။ရင်းဆုံးဆက်နမယ်ရာထူးနဲ့တော်ဝင်ယူထားတဲ့အပိုင်းချက်တော့မိတ်ဆက်ပေးပါဆရာကျွန်တော်ကတော့ဆက်တက်စလက်ကပတ်ဝန်းကျင်တွေယူစီတာနာမှာတရားဥစည်းမှုဥစားဝင်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာဒီကပတ်လေထူးနဲ့ပတ်သက်ပြီးတော့ဟိုဆုံးလွာပေါ့ဒီကပတ်လေထူးဟိုဆုံးလွာအကြောင်းတစ်ချက်တော့ဆွေးနွေးပေးပါဆရာကပတ်လေထူးအလွာကိုကျွန်တော်တို့အလွာ၅ခုနဲ့ဖွဲ့စည်းထားပါတယ်သူတို့တွေကတော့ True Sphere လား Star Sphere Piso Sphere Thermo Sphere နဲ့ Exosphere တို့ဖြစ်ပါတယ်ဗျာဥဆုံးတန်းွေအနေနဲ့ဆိုရင်တော့ဒီဥဆုံးကတော့ဒီအပြာရောင်ပြပြတန်းွေဖြစ်ပြီးဒီဥဆုံးမော်လီကျူးတစ်ခုမှာအောက်ဆီဂျင်အက်တမ်၃လုံးပါဝင်တဲ့အတွက်ဓာတုဗေဒသင်္ကေတအနေဖြင့် O3 ဖြစ်သတ်မှတ်ပြီးတော့ဥဆုံး O3 ဖြစ်သတ်မှတ်ပါတယ်ခင်ဗျာဥဆုံးကစကားလုံးကတော့ကျွန်တော်တို့ဂရိဘာသာစကားအနေပြီးတော့ဆင်းသက်လာပြီးတော့သူ့ကိုအနတ်ဆိုတဲ့အဓိပ္ပာယ်ရပြီးသူ့မှာထူးခြားတဲ့အချက်တွေနဲ့ထူးခြားတဲ့အနတ်ရှိပါတယ်ခင်ဗျာဥဆုံးလာဆိုရင်ကျွန်တော်ကဘာမီမျက်နှာပြင်အထက်အမြင့်ဒီကီလိုမီတာအဖြစ်ဆိုရင်တော့35ကီလိုမီတာနဲ့35ကီလိုမီတာကြားမှာရှိပြီးမိုင်အဖြစ်ဆိုရင်တော့9မိုင်နဲ့22မိုင်ကြားမှာရှိတဲ့ဆော်ရူဖီယာအလွာအတွင်းမှာတဘာဝကလျောက်တရှိအလွာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာဒီအူဆုံးလွာရဲ့ရေးပါမှုအကြောင်းလည်းချင်းတော့ဆွေးနွေးပေးပါဦးဆရာအူဆုံးလွာကတော့ကျွန်တော်တို့ဒီနေရာမှာလာတဲ့နေရာကြီးမှာလာတဲ့ဒီခရမ်းတော်ရောင်ကြီးကိုကျွန်တော်တိုင်းကတပွဲကာကွယ်ပေးထားပြီးတဲ့အတွက်ကဘာပေါ်ရှိတက်ရှိတဲ့အတွက်အလွာရေးပါတဲ့အလွာတစ်ခုဖြစ်ပါတယ်ခင်ဗျာစတိုပီယာလွာမှာရှိရပုံစံပါဆိုရင်ကျွန်တော်တို့ခရမ်းလွန်ရောင်ကြီး၃မျိုးတဲမှာမှာတက်ရှိရတဲ့အတွက်အလွန်တရာဖြစ်စီနိုင်တဲ့ခရမ်းလွန်ရောင်ကြီး UVC ကိုတော့တရားရဂိုင်းလုံးစုပ်ယူထားပြီးပြီးတော့ UVB ကိုတော့95ရဂိုင်းလုံးအထိသာစုပ်ယူပြီးတက်ရှိရပမာဏအနည်းငယ်ကိုသာကျွန်တော်တို့ကဘာပြည်မျက်နှာတင်ကိုအချရောက်စေနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာအဒီဆရာပြောတဲ့ဒီခရမ်းလွန်ရောင်ကြီး UVB ကဒီလိုဒီကဘာပြည်ပေါ်ကြားရောက်လာခဲ့မှာဆိုရင်ဘယ်လိုအကျိုးဆက်တွေဘယ်လိုအကျိုးတက်ရောက်မှုတွေရှိနေပါလဲဆရာဒီကဲလော်ရောင်ကြီး UAB ကျွန်တော်တို့ကမ္ဘာမြေဒီပေါ်ကိုကြောက်ရောက်မယ်ဆိုတော့တက်ရှိလူသားတွေအနေနဲ့ထိတွေ့မိပါကကျွန်တော်တို့ဒီလူသားတွေရဲ့ကျန်းမာရေးပြဿနာပေါ့အဓိကတော့အရေးပြားကင်ဆာမျက်စိတိုင်ဆွဲယောဂါနဲ့ယောဂါဗေယခုခံမှုကျဆင်းတဲ့ကျဆင်းခြင်းတွေဖြစ်ပေါ်နိုင်တယ်။နောက်အစိပ်ပျိုးရေးကဏ္ဍအနေနဲ့ဆိုရင်တော့ဒီဤနံကြီးထောင်းမှုလုံးနောက်နေတာတွေဤနံအထွန်းလုံးယောကြတာတွေဂီယာစနစ်တွေကြီးကြတာတွေဖြင့်ဒီကုန်ပစ္စည်းတွေရဲ့အရေးသွေးပေါ့ဒီတို့တာရှိခံမှုအရေးသေးတာရှိခံမှုတွေနဲ့နောက်ပြီးအသုံးဝင်မှုတက်တန်းနေရပုံမှန်ထက်ဆိုင်တော့ရော့ချတာတွေနောက်ဆုံးချက်နေတော့ဘာကြီးပူနေလာမှုနဲ့ရာသီဥတုဖောက်ပြန်မှုတွေကိုဖြစ်ပေါ်စေနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာဒီဥဆုံးလာပါလာမှုနဲ့ပတ်သက်ပြီးတော့ဒီဥဆုံးလာအပေါက်ဖြစ်ခြင်းကိုစတင်တည်ရှိခဲ့ပုံအကြောင်းနဲ့တစ်ချက်လောက်ဆွေးနွေးပေးပါဆရာဒီဥဆုံးလာကတော့ကျွန်တော်တို့များများအထူကတော့သူက300 drop size ယူနေပေါ့ဒီနေရာပဲ 3 mm အတွင်းမှာရှိပြီးတော့ဒီ1959ကိုပြင်းနေအလုံးကတော့ဒီအလာဒီကတိတ်ပုံမှာရှိတဲ့ဥဆုံးလာအထူကအဲ220 drop size unit အောက်ကိုဒီရောက်ရှိနေကြောင်းလို့1985ခုနှစ်မှာသိပ္ပံပညာရှင်များတွေ့ရှိခဲ့ပြီးဒီဥဆုံးလာပါလာမှုဥဆုံးလာအပေါက်ဖြစ်ရှိမှုပထမဦးစားတင်သိရှိတတိထားမိခဲ့ကြပါတယ်ဟုတ်ကဲ့ပါဆရာဒီဥဆုံးလာပျက်စီးရတဲ့အကြောင်းရင်းကိုလည်းချက်လောက်ရှင်းလင်းဆွေးနွေးပေးပါဦးဆရာလူသားတွေကျွန်တော်တို့ဒီနေ့စဉ်အသုံးပြုထုတ်လုပ်လိုက်တဲ့အထဲမှာဟိုမှာကျွန်တော်တို့ဒီ chlorine နဲ့ bromine တို့ပါဝင်တဲ့ drug pesticide ရဲ့အကြောင်းဖြစ်ပါတယ်ခင်ဗျာဒီကတော့ဒီအဲ့ဒီ drug pesticide တွေကဒေလူးဒေလုံးရောက်သွားတဲ့အခါမှာဒီ sarcophia အလွာမှာရှိတဲ့ပုံစံမှာလည်းထိတွေ့ပြီးတော့ဒီ drug မှုအစင်းစင်းဖြစ်ပေါ်ကပုံစံလာတွင်မှာပါဝင်နေတဲ့ဒီ oxygen အတန်းကြီးကွဲထွက်တာတွေဖြစ်သွားတဲ့ပုံစံမှာထိခိုက်ပျက်စီးခြင်းဖြစ်ပေါ်စေပါခင်ဗျာဟုတ်ကဲ့ပါဆရာဒီပုံစံလာပျက်စီးစေတဲ့ဒီအဓိက drug pesticide တွေပြီးတော့တွေ့ရအတုံးဝင်ပုံလေးကိုလည်းတစ်ချက်တော့ဆွေးနွေးပေးပါဦးဆရာဒီဥဆုံးလာပျက်စီးစေတဲ့ drug pesticide အနေနဲ့ဆိုတော့ကျွန်တော်တို့ chlorofluoro carbon လို့ခေါ်တဲ့ CFCs တွေပေါ့သူရဲ့အသုံးဝင်ပုံတွေကြတော့ဒီ catalytic တွေမှာ DEA ဘေးဆက်တော့ A ခန့်နဲ့ပန်းနိုင်ကြက်သမားတွေအတွက်အသုံးပြုတဲ့ဒီ nebulizer တို့မျိုးဒီမုတ်စီအနေဖြစ်တော့၎င်းဒီ hydrochlorofluoro carbon လို့ခေါ်တဲ့ HCFCs
ဆုံးမြောက်ကြည့်ဖို့ပြောကြရင်ဒီနေ့ထောက်ရှုပ်အစီအစဉ်ကိုဒီမှာပဲရင်နာပေးပြီးပါ